ခုပြတာနေတာကတော့တရုတ်တင်ဘောတစည်းကဖိလစ်ပိုင်ရေပိုင်ထဲမှာဖိလစ်ပိုင်ငါးဖမ်းတင်ဘောတစည်းကိုလေဆာမီးနဲ့ထိုးနေတာပဲဖြစ်ပါတယ်အဲ့ဒီမတိုင်ခင်အစောပိုင်းတုန်းကလည်းတရုတ်တင်ဘောကြီးတစင်းဟာဖိလစ်ပိုင်ကမ်းခြေဆောင်တက်တင်ဘောတစင်းကိုရည်ရွယ်ချက်ရှိရှိတိုက်ခိုက်ခဲ့ပါသေးတယ်ဖိလစ်ပိုင်နဲ့မဟုတ်ပါဘူးတရုတ်ကထိုင်ဝမ်လေပိုင်နဲ့ထေကိုတိုက်လျင်တွေမကြာခဏဆေလွှတ်တာတွေထိုင်ဝမ်ကျွန်းပေါ်ကိုဖျက်ပြီးတော့ဒုံးကျည်တွေလည်းပြစ်လွှတ်တာတွေကိုလုပ်ခဲ့ပါတယ်ထိုင်ဝမ်ရေလက်ကြားမှာဖျက်သန်းနေရတဲ့အမေရိကန်ဒီဒုံးကျည်ဖျက်တင်ပေါ်တစင်းရှိကနေလဲတရုတ်စစ်တင်ပေါ်တစင်းဖျက်သွားခဲ့ပါတယ်တရုတ်ဟာမလေးရှားနဲ့အင်ဒိုနီးရှားရေပိုင်နဲ့တွေထဲမှာရေနံ 2-4 ရဲ့လုပ်ငန်းတွေလှုပ်ဆောင်နေတာကိုနှောင့်ယှက်ဖို့တင်ပေါ်တွေနဲ့ဂျက်လီယံတွေကိုဆေလွှတ်ခဲ့ပါသေးတယ်အဲ့ဒီလိုမျိုးတရုတ်ရဲ့အနိုင်ကျင့်မှုတွေရှိန်ရှားမှုတွေဇက်တိုက်တိုးလာတဲ့အတွက်နိုင်ငံတော်တော်များများကအမေရိကန်စီကနေအခုအညီရယူခဲ့ကြပါတယ်တရုတ်ရဲ့လုပ်ရက်တွေကိုတံပြန်ဖို့အတွက်အမေရိကန်စစ်တပ်ကမဟာဗျူဟာအသစ်တရက်ကိုဖော်ဆောင်ခဲ့ပါတယ်အဲ့ဒါကတော့တရုတ်ကိုဝိုင်းရင်ထားပြီးတိတိတတပဋိပက္ခဖြစ်လာမယ်ဆိုရင်တိုက်ပွဲဝင်ဖို့အတွက်ပြင်ဆင်ထားတာဖြစ်ပါတယ်အဲ့ဒီမဟာဗျူဟာကနိုင်ငံငယ်လေးတွေကိုကူညီပေးရုံသာမကတရုတ်အနေနဲ့နိုင်ငံတကာရေပိုင်နဲ့ထဲမှာသူတို့ရဲ့ဩဇာလွှမ်းမိုးမှုတွေကိုရပ်တန့်ဖို့အမေရိကန်ရဲ့အစီအစဉ်ပဲဖြစ်ပါတယ်ကဲဒီတော့ဒီကနေ့ဗီဒီယိုမှာတရုတ်ကိုထိန်းချုပ်ဖို့အမေရိကန်ရဲ့မဟာဗျူဟာနဲ့ကမ္ဘာလုံးဆိုင်ရာတက်ရောက်မှုတွေကိုလေ့လာတင်ဆက်သွားမှာဖြစ်ပါတယ်။ကဲစားလိုက်ကြရအောင်ပါ။လူကြီးမင်းတို့အတွက်အကောင်ဆုံးအမြန်ဆုံးနဲ့အသက်သာဆုံးဝန်ဆောင်မှုတစ်ခုကိုမိတ်ဆက်ပေးပါစေ။လူကြီးမင်းတို့လိုအပ်တဲ့ passport စေတမ်းအောင်လက်မှတ်ဝေးလက်မှတ်တွေနဲ့အမှတ်စာရင်းတွေကိုကျွန်တော်တို့ရဲ့ပညာရေးဝန်ဆောင်မှုကနေဈေးအသက်သာဆုံးနဲ့အမြန်ဆုံးဝန်ဆောင်မှုပေးနေပြီဖြစ်ပါတယ်။ဖုန်းနံပါတ် 3962531432နဲ့Viber number 3998335338တို့ကနေလဲဆက်တွေ့ပြီးတော့မှမှာယူနိုင်ပါလိမ့်။ကဲဒီတော့အကောင်းဆုံးတော့ကျွန်တော်တို့ရဲ့ဝန်ဆောင်မှုတွေကိုရယူဖို့အခုပဲခေါ်ဆိုဆက်တွေ့လိုက်ပါတော့ခင်ဗျာ။ American ရဲ့အစီအစဉ်အကြောင်းမပြောခင်တောင်တရုတ်ပင်လယ်မှာရှိတဲ့နိုင်ငံတွေနဲ့ရင်ဆိုင်ဖို့တရုတ်ဘာကြောင့်ဒီလောက်အထိစိတ်ပိုင်းဖြတ်သားတယ်လဲဆိုတာအကျဉ်းဆုံးသုံးသပ်ကြည့်လိုက်ရအောင်ပါ။ပစိဖိတ်သမုဒ္ဒရာတွေကမဖြစ်စလောက်ပင်လယ်ဖြစ်တဲ့တောင်တရုတ်ပင်လယ်မှာတရုတ်တောင်ပိုင်းဖိလစ်ပိုင်ဗီယက်နမ်ထိုင်းမလေးရှားနဲ့အင်ဒိုနီးရှားစတဲ့နိုင်ငံများစွာနဲ့ဝန်းရံထားတာဖြစ်ပါတယ်။အဲ့ဒီ area မှာတယံစာရာတွေပွားကြွေဝါယုံတာမကပဲရေနဲ့စီပေါင်း28ဘီလီယံလောက်နဲ့တဘာဝဓာတ်ငွေ266ထရီလီယံကုဘပဲလဲရှိပြီးတော့မှကမ္ဘာအန်နော်ဇီဝမျိုးစိတ်မျိုးကွေးတွေရဲ့၃ပုံတပုံကိုလည်းပိုင်ဆိုင်ထားတဲ့အတွက်ဂေဟာစနစ်အတွက်လည်းအတော်လေးကိုအရေးကြီးပါတယ်။တောင်တရုတ်ပင်လယ်ရဲ့အရေးပါပုံကတော့အဲ့ဒီလောက်နဲ့မပြီးသေးပါဘူး။အရေးကြီးတဲ့ကုန်သွယ်မှုလမ်းကြောင်းတစ်ခုလည်းဖြစ်နေပါသေးတယ်။2019ခုနှစ်စရင်အရာဆိုရင်နှစ်စဉ်ကမ္ဘာလုံးဆိုင်ရာကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာ 3.3 ခေါထရီလီယံလောက်ကတောင်တရုတ်ပင်လယ်ကိုဖျက်ပြီးတော့မှပစိဖိတ်နဲ့အိန္ဒိယသမုဒ္ဒရာတွေကြားမှာရှိတဲ့စိတ်ကမ်းတွေကြားကိုအဓိကဖျက်သန်းတဲ့နေရာဖြစ်တဲ့မလက္ခရေလက်ကြားကိုအသုံးပြုထားတာပဲဖြစ်ပါတယ်။ပုံမှန်အားဖြင့်ဆိုရင်ရေနံနဲ့တဘာဝဓာတ်ငွေ့တွေကိုအဲ့ဒီလမ်းကြောင်းကနေတဆင့်ကမ္ဘာမြောက်ဖက်ဆန်းဒေသတွေကိုပို့ဆောင်ကြပြီးအစအစာနဲ့ကုန်ပစ္စည်းတွေကိုကဘာတောင်ဖက်ဆန်းမှာရှိတဲ့ဒေတာတွေကိုတင်ပို့ကြတာပဲဖြစ်ပါတယ်။အရင်ဗီဒီယိုတွေမှာကျွန်တော်တင်ဆက်ခဲ့သလိုတရုတ်ဟာသူ့ရဲ့စီးပွားရေးနဲ့စက်မှုလုပ်ငန်းတွေအားကောင်းလာစေဖို့ရေနံတင်သွင်းမှုအပေါ်မှာကြီးကြီးမားမားမှီခိုနေရတာဖြစ်ပြီးတော့မှသူ့ရဲ့ရေနံတင်သွင်းမှု90ရာခိုင်နှုန်းလောက်ဟာတောင်တရုတ်ပင်လယ်ကနေတဆင့်အရှေ့အလေပိုင်းကလာတာပဲဖြစ်ပါတယ်။ဒါအပြင်ကဘာထုတ်လုပ်မှုဗဟိုရှက်ဖြစ်တဲ့ဒီတရုတ်ကပေါ့နော်သူ့ရဲ့ပို့ကုန်တွေကိုအဲ့ဒီပင်လယ်ပြင်ကိုဖြတ်ပြီးတော့မှကဘာဈေးကွက်တီစီကိုတင်ပို့တာပဲဖြစ်ပါတယ်။ရှင်းရှင်းလေးပါပဲ။တောင်တရုတ်ပင်လယ်ဟာတရုတ်အတွက်တော်တော်လေးကိုအရေးပါနေတာဖြစ်ပေမဲ့အဲ့ဒီပင်လယ်ဟာတရုတ်မပိုင်ဘူးဆိုတာပါပဲအဲ့ဒီ area နဲ့ပတ်သက်ပြီးတော့မှတရုတ်ရဲ့ဆွဲဆွေးပြောဆိုနေတာတွေကိုလေးလာသုံးသပ်တော့မှဖြစ်တယ်လို့ရေချောင်းဆိုင်ရာနေမြေတွေကိုထိန်းချုပ်ဖို့ဆုံးဖြတ်ချက်တွေရှာထားတဲ့နိုင်ငံတကာရေချောင်းပိုင်တဲ့ဥပဒေအကြောင်းကိုအရင်ဆုံးဆွေးနွေးလိုက်ကြရအောင်ပါ1982ခုနှစ်မှာလက်မှတ်ရေးထိုးခဲ့တဲ့ကုလသမဂ္ဂပင်လယ်ဥပဒေဆိုင်ရာသဘောတူစာချုပ်မှာနိုင်ငံတကာနိုင်ငံရဲ့အရှုံးရှာအာဏာပိုင်ရေပိုင်တဲ့ဟာအဲ့ဒီနိုင်ငံရဲ့ကံယူရန်ကနေအများဆုံးရေမိုင်၁၀မိုင်အထိရှိရမယ်ဆိုပြီးတော့မှပြဋ္ဌာန်းထားပါတယ်။ဒါပေမဲ့လည်းအဲ့ဒီ area မှာနိုင်ငံတကာတင်မောတွေကိုဖျက်ဆီးတော်လာခွင့်ပြုထားပြီးတော့မှအဲ့ဒီလိုဖျက်ဆီးမှုကဥပဒေနဲ့အညီဖြစ်ပါတယ်။အဲ့ဒီရေပိုင် net တွေအပြင်ကံယူရန်ကနေရေမိုင်200ခန့်အထိတည်ထက်စီးပွားရေးဇုန်ဒီ exclusive economy zone ပေါ့နော် EEZ ကိုလည်းဖိတိပိုင်ခွင့်ရှိပါတယ်။အဲ့ဒီတည်ထက်စီးပွားရေးဇုန်မှာငါးဖမ်းလုပ်ငန်းတွေလှုပ်ဆောင်တာတွေကျွန်းအတူတွေဖန်ကြီးတာတွေတခြားအဆောက်အဦတွေဆောက်လုပ်တာတွေနဲ့နောက်ထပ်ဒီတခြားစီးပွားရေးလုပ်ငန်းဆောင်ရွက်တာတွေကိုလုပ်ပိုင်ခွင့်ရှိပါတယ်။တရုတ်နိုင်ငံအပါအဝင်နိုင်ငံတိုင်းက
Eddy Ubrigo, a team at Pifara Pipari. Tabiman at the Yoga Luibido, Nanga Nanga, Dean Nangetaga Ubrigo, Lina Jabari. BNM Malaysia, Brunei, Philippine Nugaro, Jejang Pioneer Saya, Tonsu Mu, Taman Sine Bidoma, Eddy Tonsu Muriga, a diga and Yen Pomura Mohobau. Eddy Nanganu had Ditaran, the Yonanga, Tonsu Murigo, Sanjana Pipari. Dilo Cinema, the Yonanga. Kula the Maka, Pinley Ubri Sanya, the Botu Nijetego, Malina Shimbu, Shinibari. Adi is at the Yoka, Tong the Yop Pinley, Gose Yahanuni Bago, Nunsong Tabi, Turo Penditare, 9-line Jay Pine Neko, Yushi Gibari. Tong the Yopini Mashide, 9-line Jay Pine at the Kulonga, the Yonanga, Pine Up Chitelo to Roga, Akaima Pioso Tabari. Nangaka Ubri Tamamaho, the Botu Nijetego, a deep map putaje Mashilo, 9-line Jay Pine and Nakuga, a Tao Yarina, Patabi. Milkon Tosiari, Shinabari. Tong the openly a shin and patabi. The Yoka, the Mindango, Shikanga, Nyesu Tabari. Tong the openly the Dago, the Yo Susan Shabwe to Uga Shabwe to Shigira Pipido. Arajo, the Yonanga by Pitello, Nyako Nijara Pipari. Addit the Mansaya Shudonga, the Yoya a diga a chompiaje by Pipari. Addit the Yoya Logi Ayala Solosian. The Yonanga go Shabwe to Shigiraga, Marco Bolo Pitta at Dread. The Yonanga go Italy go. Luipe Wulu Amala Suvicino, Twiziale Shibari. Taro Hadani Nebioraba. The Yokaro down the open lit Kulong Nibago Yajinabe Pibari. Aragaro did our remarks here, the Sanang Yen Rene, Tata Yen San Murin, Temare, Sinirigo, Pibosi Vidoma, the Yoya Pinet Tonsu Muriha, Nanganagaja Ubrine, Kulinibari. Arago name me by San Murin at Patabi, down the open lit, but deep kama, Bangwin and Nanganriga, did our say Bangrigo, the Yangwin and the Yangi Gijabari. The Tonga City Kuni is Lama, Philippine Tamaraga, Philippine Nanga yet Titan Sibo Yezu, EEZ Tima Shide, Tong the Open yet a say by Nugo, and now Philippine Penny Subi, Nami Pyongibari. Ariloban, the Tonga City Konkunima, Indonesia, Tong the Open Lima Shide, two yet Titan Sibo Yezu, Yapango, non Natuna Sib Subidoma, Nami Pyongibari. Ari adopted Matioha, Tong the Open Lima, John Dugo, Satin Sakibari. Ari Joniga, Bowman Joni Romahobau. Ari Johnny Ma Sipa Sanya went Henry, Lin Yang Wendy Nandy, Dojis and Nudita Saint Hajabari. Nangaraga Ubri Yasuy, Eddie Johnny Ga, Pilibai Nanga, Titan Sibo Yez Song Ye, Pine Nandy Name, a Twema Shin in Apibari. Ari Johnny Tisamua, Kuladamaka Penny Ubri Sanya, the Bodu Sacho Ya, Philippine Sosha Anna Quint Jerigo, Shopon in Apibioma, the Yaji Ayao, Tantaman Jia, but deep cargo by Pisin Ibari. Arajo Philippine, Eddie Kisana Patabidoma, Nidale Nanga. The hate new machine, Nangaga Koyumu, Dimjagibari. Natalisa Kudima Eddie Koyunga, Philippine go Taukanes or Nessie and Jago, Tobian Gibari. Tabiman at the Yoga Eddie Tobian Jago, Lielu Shugibari. A senior go po Shola Zibo, a drag, the Yoga, down the Yoke mainly a Dwema Shide, a near Bobby named Yerly by Neko, Kakwe Yelly Jow, Queja Damaso, Eddie Isaac Pietinagibari. Addison will Pabi Jantan at Bailey Emerson. The Yoya Kumbuja Lu Adelo, Jinagibari. Lay down Quisha Tama Yesum, a Pitinaraha, Kakuye address Jira Lu Piotabi Mene. Down the openly, a near poor Muma, Pawin in Nangan Rija, Tema Huri, Mintalagibari. Tabi down the openly, but deeper cut the Kulungo Nali the Bobosura. Now tell ye did a canada coole, Shiva did it. Tono Kunarunga Pioke, Pele Yejo Ubrego, Mammy Metemari. Nayanga Turoya Kanurangani, Magnia Aquama, didn't see what Yesum Lolo Yare Suraba. A cool Georgian Agaro, down the open in Mashida, Spreadly Iceland, John Zuriha, but do bind the lessurana patabi, Nangin Riga and Yako, Pini Jaraba. A tiga and Yimpo Muga, Adi Jonigo Pansanga Nangaha, Turoya Tigden Sibo Yizungo, Toshi like that Pibidoma, down the open lego, Bovi Tisho Nama Pibari. Tabiman and Tonga Say Shakuni Sombia Chamaro, Spreadly Iceland Riha, the gate Joni Mahope, Chow Dongri da Pidelo Subari. Arajole, Pinangan Goma Pansangue, Mapitara Pibari. Adi Sombia, John in a patata mahabuha aja, a jepa murigo, John is ibi mele. Turuna patata the pora quilly murigo, mayatan give up. The only had a shamangan and nimirigo, top and muri, pillow darigo, chatabo, cabbage strategy damamho, slammy slices strategy dillo, nilanigo, a don't unit of a pibari. The only had 2 years the more in it at two, the shadu retisho tare, a ni nama she that John regan it the same, the yoyap time panaganigo, when you out quaint peso tabidoma. Adi did Arigo, the PG thing by which was an irrepubari. American had 2 years, she did it, Mahamay to in it at two. Tong the open lip, but he become a tall a jibari alipibari. American Jiraya Diga Tawan Kuga,
ပင်လယ်ပြင်မှာငြိမ်းချမ်းရေးထိသိမ်းထားဖို့ဖြစ်ပြီးတော့ကမ္ဘာလုံးဆိုင်ရာကုန်သွယ်မှုရှင်းမွေးစေရေးဖြစ်ပါတယ်။တောင်တရုတ်ပင်လယ်မှာတရုတ်ရဲ့ရန်လိုတဲ့စည်ရေးလိချင်းမှုတွေကိုတွန့်ပြန်တဲ့အနေနဲ့အမေရိကန်ကအဲ့ဒီဒေသမှာငြိမ်းချမ်းရေးထိသိမ်းဆောင်ရွက်ဖို့သူ့ရဲ့ရေတပ်စခန်းတွေကိုတိုးမြှင့်ခဲ့ပါတယ်။အဲ့ဒါဟာဒုတိယကမ္ဘာစစ်ပြီးနောက်ပိုင်းအမေရိကန်ရဲ့စည်ရေးအစီအစဉ်အစိတ်အပိုင်းတစ်ခုပဲဖြစ်ပါတယ်။ဆိုဗီယက်ယူနီယံနဲ့ကွန်မြူနစ်တရုတ်တို့ရဲ့ပင်လယ်ဆိုင်ရာရည်မှန်းချက်တွေကိုရပ်တန့်ဖို့ပထမဆုံးပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီအစီအစဉ်ဟာ Isolation Strategy လို့လူသိများတဲ့မဟာဗျူဟာဖြစ်ပြီးတော့မှအဲ့ဒီဒေသမှာတရုတ်ရဲ့အောက်ဆောင်လွှမ်းမိုးမှုကိုထိန်းချုပ်ဖို့ပဲဖြစ်ပါတယ်။အဲ့ဒီမဟာဗျူဟာကအနောက်ပစိဖိတ်ဒေသမှာရှိတဲ့အဓိကကျွန်းစုနှစ်ခုကိုအာရုံစိုက်ထားတာပဲဖြစ်ပါတယ်။ပထမတစ်ခုမှာကတော့ခေါ်ရဲကျွန်းတွေ၊ဂျပန်ရဲ့အဓိကကျွန်းတွေ၊အိုကီနာဝါကျွန်း၊ဖိလစ်ပိုင်မြောက်ပိုင်းနဲ့မလေးကျွန်းဆိုရင်လည်းဒီထိုင်ဝမ်တို့ပါဝင်တာပဲဖြစ်ပါတယ်။ဒုတိယကတော့ဂူအန်ကျွန်းနဲ့မိုက်ခရိုနီရှားကျွန်းတွေအထိကျေပြန့်တဲ့ဂျပန်ကျွန်းစုတွေပါဝင်ပါတယ်။အမေရိကန်ကအနောက်ပစိဖိတ်ဒေသကကြီးမားတဲ့စိန်ခေါ်မှုဖြစ်တဲ့အကော့အဝေးနဲ့အရှိန်ပြဿနာကိုကင်တွေဖြေရှင်းဖို့အဲ့ဒီဂွန်းဆက်တစ်ချောင်းမှရှိတဲ့နိုင်ငံတွေနဲ့ပူးပေါင်းပြီးတော့မှအရှိန်ဆိုင်စခန်းတွေထူထောင်ထားရှိပါတယ်။ကြီးမားတဲ့ပစိဖိတ်သမုဒ္ဒရာကိုဖျက်ပြီးစစ်အင်အားစေလွှတ်တာဟာအမေရိကန်လိုအတွေ့အကြုံရှိတဲ့နိုင်ငံအတွေ့တောင်မှခက်ခဲတဲ့အလုပ်ဖြစ်ပါတယ်။တရုတ်စစ်တပ်ကိုတံပြန်ဖို့အဲ့ဒီကျွန်းစုဂွန်းဆက်တွေရဲ့တည်နေရာတွေကဗျူဟာကျားနေလို့အတော်လေးကိုအရေးကြီးပါတယ်။တကယ်လို့အဲ့ဒီကျွန်းစုဂွန်းဆက်တွေမရှိပဲတရုတ်စစ်တပ်ကလျင်မြင်မြင်တိုက်ခိုက်လာမယ်ဆိုရင်အမေရိကန်ရေတပ်ရဲ့တုံ့ပြန်နိုင်မှုထက်ပိုမိုလျင်မြင်စွာရွေလျားနိုင်မှာဖြစ်ပြီးတော့ပါတရုတ်ရဲ့နေဗျူဟာမှာအားသာချက်ရှိလာမှာဖြစ်ပါတယ်အထူးသဖြင့်တရုတ်ရဲ့စစ်နေဗျူဟာနဲ့စစ်လက်နက်တပ်ဆင်မှုကွန်ရက်နဲ့ပတ်သက်ပြီးအမေရိကန်တပ်ဖွဲ့တွေရဲ့တပ်ဖြန့်ထားမှုကအရေးကြီးပါတယ်တကယ်လို့ပဋိပက္ခဖြစ်လာခဲ့မယ်ဆိုရင်အမေရိကန်တပ်ဖွဲ့တွေကတရုတ်ရဲ့ကွန်ရက်ကိုထိုးဖောက်ဝင်ရောက်နိုင်ဖို့လိုအပ်လာမှာဖြစ်ပါတယ်အဲ့ဒါကအတော်လေးကြီးမားတဲ့စင်ခေါ်မှုတရက်လည်းဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာအမေရိကန်အနေနဲ့ခက်ခဲတဲ့ဆုံးဖြတ်ချက်ဖြစ်တဲ့အကြမ်းဖက်တဲ့အဆင့်ကိုတိုးမြင့်လှုပ်ဆောင်ပါလားဒီအတိုင်းပဲကြီးနေမှာလားဆိုတဲ့ရွေးချယ်မှုကိုရင်ဆိုင်ရမှာဖြစ်ပါတယ်ရွေးချယ်မှုတစ်ခုစီကလည်းအမေရိကန်နဲ့သူ့ရဲ့မဟာမိတ်တွေအတွက်ကြီးကြီးမားမားထိခိုက်စေမှာလည်းဖြစ်ပါတယ်အဲဒါကြောင့် The First Isolation Strategy ပေါ့နော်ကျွမ်းကွန်းဆက်နည်းပြဟာကအတော်လေးကိုအရေးကြီးတာဖြစ်ပါတယ်တိုက်ပွဲတွေဖြစ်နိုင်တဲ့နေရာတွေနားမှာအမေရိကန်စစ်သားတွေနဲ့လက်နက်တွေကိုတပ်ဖြန့်ထားခြင်းဟာအမေရိကန်ရဲ့ရည်မှန်းချက်ပန်းတိုင်တစ်ခုကိုရောက်ဖို့ကြိုးစားနေတာဖြစ်ပါတယ်။ပထမအချက်ကတရုတ်နဲ့တိုက်ခိုက်မှုတွေကိုကာကွယ်ဖို့အဆင်အသင့်ဖြစ်နေတာဟာအမေရိကန်အနေနဲ့တရုတ်ရဲ့တိုက်ခိုက်မှုအလုံးကိုရပ်တန့်ဖို့ညှော်လင့်ထားတာပဲဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီဗျူဟာကတရုတ်အပေါ်မှာမူတည်ပါတယ်။တိုက်ခိုက်မဲ့သူဟာတိုက်ခိုက်မှုအတွက်ပေါ့နော်ကုန်ကျစရိတ်နေနေနဲ့အောင်မြင်နိုင်နေမယ်လို့ယူဆထားတဲ့အခါမှာအဲ့ဒီတိုက်ခိုက်သူကိုရပ်တန့်ဖို့ခက်ခဲတယ်ဆိုတာတမိုင်းမှာတက်တည်ရှိပါတယ်။တကယ်လို့သာတရုတ်ခေါင်းဆောင်တွေမှာအဲ့ဒီလိုအတွေ့အခေါ်မျိုးရှိနေမယ်ဆိုရင်တကယ်တိုက်ပွဲအဖြစ်ပြောင်းလဲသွားမယ့်အနေအထားတွေရှိနိုင်ပါတယ်။အဲဒီလိုအခြေအနေမှာကျွန်းစုဂွန်းဆက်တွေကမဟာမိတ်တွေကိုကြောထောက်နောက်ခံပေးရုံသာမကတိုက်ခိုက်လာလို့ရှိရင်တရုတ်ကိုပိတ်ဆို့ဖို့လည်းကူညီပေးနိုင်ပါတယ်။ကျွန်တော်အရင်ကတင်ဆက်ခဲ့သလိုတရုတ်နိုင်ငံမှာတခြားနိုင်ငံကတင်သွင်းတဲ့ရင်းနှံတွေအပေါ်မှာမိခိုနေရတာဖြစ်ပါတယ်။အဲဒီလိုမိခိုနေရမှုဟာအမေရိကန်တပ်တွေရှိတဲ့ကျွန်းဂွန်းဆက်ဗျူဟာအတွက်အဓိကတော့ဆက်ပဲဖြစ်ပါတယ်။ပင်လယ်လင်းကျောင်းတွေကိုထိန်းချုပ်ထားခြင်းကတရုတ်ကိုအမှန်တကယ်ထိခိုက်စေနိုင်တာလည်းဖြစ်ပါတယ်။အထူးသဖြင့်အရှေ့လေပိုင်းကတင်သွင်းတဲ့ရေနံတွေအပေါ်မှာတရုတ်မိခိုနေရတာဟာသူ့ရဲ့ပထဝီနိုင်ငံရဲ့အာဏာချက်တစ်ခုပဲဖြစ်ပါတယ်။တရုတ်ဟာအမေရိကန်လိုပဲရေနံပမာဏကိုနှစ်ဆနီးပါးတင်သွင်းနေရတာဖြစ်ပြီးတော့အများစုကအိန္ဒိယသမုဒ္ဒရာကိုဖြတ်ပြီးသေယူနေတာဖြစ်ပါတယ်။အဲ့ဒီပင်လယ်လင်းကျောင်းရဲ့အဓိကနေရာတစ်ခုကမလက္ခဏာရေလက်ကျဖြစ်ပြီးတော့မှအင်ဒိုနီးရှား၊မလေးရှားနဲ့စင်ကာပူတို့အနီးမှာရှိတဲ့ရေလန်းကြောင်ပဲဖြစ်ပါတယ်။တရုတ်ရဲ့တင်သွင်းတဲ့ရေနဲ့80ရာခိုင်နှုန်းခန့်ဟာအဲ့ဒီရေလန်းကြောင်ကိုဖြတ်ပြီးတော့မှကမ္ဘာနိုင်ငံရင်းမှာအတော်လေးအရေးကြီးတဲ့နေရာတစ်ခုဖြစ်လာနိုင်တယ်လို့ယူဆရပါတယ်။အထူးသဖြင့်မလက္ခဏာရေလန်းကြောင်ရဲ့အရေးပါမှုဟာစစ်ပွဲဒါမှမဟုတ်နိုင်ငံရေးအရာအရွေတကူထိခိုက်နိုင်တဲ့အခြေအနေပတ်သက်ပြီးတော့မှအလွန်အကျုံပြောလို့တော့မရပါဘူး။အဲ့ဒီလိုအခြေအနေမျိုးမှာအိန္ဒိယဒါမှမဟုတ်အမေရိကန်တို့ကသာရေလန်းကြောင်ကိုပိတ်ဆို့နိုင်ပြီးတော့မှတရုတ်ရဲ့စွန့်အင်ရရှိမှုကိုအနောက်အရှက်ဖြစ်စေနိုင်ပါတယ်။အဲ့ဒီလိုလောက်တာဟာတရုတ်ရဲ့စီးပွားရေးကိုထိခိုက်နိုင်ရုံသာမကစစ်ပွဲကိုဆက်လုပ်ဖို့တရုတ်အတွက်ခက်ခဲစေမှာလည်းဖြစ်ပါလေ။လက်ရှိအချိန်မှာရေနယ်ဟာစီးပွားရေးနဲ့အစိုးရတွေအတွက်အဓိကတော့ဆက်ဖြစ်ပြီးအဲ့ဒါကိုပိတ်ဆို့လိုက်တာဟာတရုတ်ရဲ့စီးပွားရေးကိုအမှန်တကယ်ထိခိုက်စေနိုင်ပါလေ။တရုတ်ကလည်းသူ့ရဲ့အာဏာချက်ကိုတည်လို့သူ့ရဲ့စီးပွားရေးကြီးထွားလာတာနဲ့အမျှသူတို့ရဲ့စစ်တပ်ကိုပုံမအားကောင်းလာအောင်ရင်းနှီးမြှုပ်နှံမှုတွေများစွာပြုလုပ်ထားပါလေ။အရှမထိတ်တန်းပါဝါရရှိလာဖို့ကျွန်းကွန်းဆက်တွေကိုထိန်းချုပ်ဖို့လိုတာကိုတရုတ်အနေနဲ့ကောင်းကောင်းကြီးသဘောပေါက်ထားပါတယ်။တရုတ်နဲ့ပတ်သက်တဲ့စည်ရေးလုံခြုံရေးဆိုင်ရာဖွံ့ဖြိုးတိုးတက်မှုအမေရိကန်ကာကွယ်ရေးဌာနရဲ့
2019ခုနှစ်အစီရင်ခံစာမှာတရုတ်နိုင်ငံဟာ2018ခုနှစ်ကစတင်ပြီးတော့မှစပက်တလီကျွမ်းစုတွေမှာတရုတ်ရဲ့ရည်တည်ချက်တွေအားကောင်းလာတယ်လို့ဖော်ပြထားပါတယ်ဆိုလိုတာကတော့ဆက်သွေးရေးလေကြောင်းစနစ်စိတ်ကန်းအဆောင်အုံတွေလက်နက်တပ်ဆင်ထားမှုတွေနဲ့စစ်သားတွေနေဖို့နေရာတွေကိုတိဆောက်ထားတာကိုပြောပြချင်တာဖြစ်ပါတယ်အဲ့ဒါဟာအာဆာမှာရှိတဲ့တင်ပေါ်လင်းကျောင်းတွေကိုထိန်းချုပ်နိုင်ရုံသာမကတရုတ်နိုင်ငံကိုကမ္ဘာအင်အားကြီးနိုင်ငံအဖြစ်ထူထောင်ရမှာများစွာအထောက်အကူဖြစ်စေပါတယ်တောင်တရုတ်ပင်လယ်မှာတရုတ်ကမ်းခြေဆောင်တဲ့ CCG ကနေပြည်တော်ပိုင်ဆိုင်မှုတွေကိုတောင်းဆိုထားတဲ့တခြားနိုင်ငံတွေနဲ့တင်မာမှုတွေပိုဆိုးလာခဲ့ပါတယ်2020မှာတရုတ်ကမ်းခြေဆောင်တဲ့ CCG အနေနဲ့တင်မာတဲ့အဖြစ်အတွေ့ဖြစ်ခဲ့ပါတယ်အဲ့ဒါတွေကတော့တရုတ်စစ်တင်ပေါ်တစ်စီးဟာဖိလစ်ပိုင်ရေတဲ့တင်ပေါ်ပေါ်ကိုလေဆာမီးရောင်နဲ့ထိုးခဲ့တယ်လို့တရုတ်ရဲ့စစ်တမ်းကောက်ယူတဲ့တင်ပေါ်ဖြစ်တဲ့ Hyrule Dicey 8တင်ပေါ်ဟာမလေးရှားပင်တွေတဲ့ကိုခွင့်ပြုချက်မရှိပဲဝင်ရောက်ခဲ့ပြီးတော့မှမလေးရှားနိုင်ငံပိုင်ရင်းနဲ့ကုမ္ပဏီကနှာရင်ထားတဲ့တင်ပေါ်တစီအနည်းကိုလည်းရောက်ရှိခဲ့ပါတယ်။2020မေလ20ရက်နေ့မှာတရုတ်ဟာသူ့ရဲ့စီးရဲအတုံးစီးရဲကိုဒေါ်လာ188.6ဘီလီယံအထိတိုးမြင့်သွားမယ်လို့ကြေညာခဲ့ပါတယ်။အဲ့ဒါဟာ2009ခုနှစ်ထက်6.6ရာခိုင်နှုန်းပိုများပါတယ်။အဲ့ဒီကာလမှာပဲတရုတ်ကမ်းခြေဆောင်တဲ့ CCG ဟာ Daiyu Senkaku ကျွန်းအနီးမှာရှိတဲ့ဂျပန်၅ဘင်းတင်ပေါ်တွေကိုလည်းအနောက်အဆက်ပေးခဲ့ပါတယ်။တရုတ်အနေနဲ့ဒီလိုတွေလုပ်နေတာဟာကျွမ်းကွင်းဆက်တွေကိုထိန်းချုပ်ဖို့ဆိုတဲ့ပြုခါကိုရှင်းရှင်းလင်းလင်းပြသနေတာလည်းဖြစ်ပါတယ်။အဲဒီလိုထိန်းချုပ်ဖို့ကြိုးစားနေတာနဲ့အတူသူ့ရဲ့အားနည်းချက်တွေကိုကြော်ထောက်နိုင်ဖို့လည်းကြိုးစားတည်ဆောက်နေပါတယ်။ကျွမ်းကျင်သူတွေကတော့တရုတ်ရဲ့ Back and Road Intercity အစီအစဉ်ဟာပစိဖိတ်သမုဒ္ဒရာမှာရှိတဲ့ကုန်သွယ်ရေးလမ်းကြောင်းတွေအပေါ်မိခိုနေရတာတွေကိုရှင်းရှင်းဖို့မဟာဗျူဟာဖြစ်တယ်လို့သုံးသပ်ကြပါတယ်။အဲဒီအစီအစဉ်ရဲ့တစ်စိတ်တစ်ပိုင်းအနေနဲ့တရုတ်ဟာမြန်မာနဲ့ပါကစ္စတန်တို့မှာရင်းနှံပိုင်လိုင်းတွေတည်ဆောက်ခဲ့ပြီးတော့မှတရုတ်နိုင်ငံအတွင်းပိုင်းဒေသတွေအထိသွေတန်းနေတာဖြစ်ပါတယ်။တရုတ်ဟာပါကစ္စတန်နဲ့တီရီလန်ကတို့ကစစ်ကမ်းတွေကိုရေကြီးသဘောတူညီချက်တွေရရှိထားပါတယ်။အဲဒီလိုကြိုပမ်းမှုတွေဟာတရုတ်ရဲ့ကုန်သွယ်ရင်းနဲ့စွန့်အင်ထောက်ပံ့ရင်းနှီးလွှဲတွေကိုပြောင်းလဲဖို့ကြီးမားတဲ့အစီအစဉ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်ပြီးတော့ပစိဖိတ်သမုဒ္ဒရာမှာရှိတဲ့ပင်လယ်ရေကြောင်းတွေအပေါ်မှာမိခိုမှုကိုယောနေတော့စီပါတယ်။အဲဒီလိုကြိုပမ်းမှုတွေဟာတရုတ်ရဲ့ကုန်သွယ်ရင်းနဲ့စွန့်အင်ထောက်ပံ့ရင်းနှီးလွှဲတွေကိုပြောင်းလဲဖို့ကြည်မာတဲ့အစီအစဉ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်ပြီးတော့မှပစိဖိတ်သမုဒ္ဒရာမှာရှိတဲ့ပင်လယ်လမ်းကြောင်းတွေအပေါ်မှာမိခိုမှုကိုယောနေတော့စီပါတယ်။အဲဒါဟာတောင်တရုတ်ပင်လယ်နဲ့ကျွမ်းကွင်းဆက်တွေကိုဖျက်ချော်ပြီးတရုတ်ရဲ့မဟာဗျူဟာဖြစ်ပါတယ်။ဂျာဘူဒီမှာအစစ်အရှိဆိုင်စခန်းတစ်ခုတည်ဆောက်ခြင်းကဘတ်အမ်မန်တဲ့ရေလက်ကြားမှာဩဇာလွန်မှုကိုနေရာယူထားတဲ့ဗျူဟာပဲဖြစ်ပါတယ်။ဂျာဘူဒီအနီးမှာရှိတဲ့ကျင်းမြောင်းတဲ့ရေလမ်းကြောင်းဟာပင်လယ်ဒီနဲ့အိန္ဒိယသမုဒ္ဒရာကြားမှာရှိတဲ့အဓိကဆက်တွေ့မှုလမ်းကြောင်းဖြစ်ပါတယ်။ပါရှင်ပင်လယ်ကွင်းနဲ့အာရှကပိုးကုံအများပြားဟာစူရတူမြောင်းကိုမရောက်မီမှာအဲ့ဒီနေရာကဖြတ်တန်းတော်ကြတာဖြစ်ပါတယ်။ကမ္ဘာကုန်သွယ်ရေးအားလုံးရဲ့စနေရသမာ5ရာခိုင်နှုန်းနဲ့20ရာခိုင်နှုန်းကြားဟာအမေရိကန်အရှေ့ဆိုင်စခန်းဖြစ်တဲ့ဒီကမ်လူမီနီယာအနီးပေါ့နော်။ဂျာဘူဒီမှာရှိတဲ့ဒီတရုတ်အရှေ့ဆိုင်စခန်းဆင်းမိုင်အကွာမှာရှိတဲ့အဲ့ဒီရေလမ်းကြောင်းကိုဖြတ်တန်းတော်ကြပါတယ်။တရုတ်ရဲ့ဩဇာလွန်မှုမှုကြီးထွားလာတာနဲ့အမျှအထူးသဖြင့်ထိုင်ဝမ်နဲ့တောင်တရုတ်ပင်လယ်အနီးမှာဖြစ်နိုင်ခြေရှိတဲ့တရုတ်ရဲ့ရန်လိုမှုနဲ့အနိုင်ကျင့်မှုတွေနဲ့ပတ်သက်ပြီးတော့မှပစိဖိတ်သမုဒ္ဒရာနိုင်ငံတွေကြားမှာစိုးရိမ်မှုတွေတိုးလာခဲ့ပါတယ်။ဒါပေမဲ့တရုတ်ရဲ့ရည်မှန်းချက်တွေက Fast Iceland ရှင်းတော့မဟုတ်ပါဘူး။တရုတ်ဟာပစိဖိတ်အလေပိုင်းမှာရှိတဲ့ Sankhan Iceland ရှင်းဒုတိယကျွမ်းကွင်းဆက်တွေကစိန်ခေါ်မှုတွေကိုကန့်တွေ့ဖြစ်ခြင်းပေါ့သူ့ရဲ့စွန့်ရည်တွေကိုပုံမအားကောင်းအောင်လွှတ်ဆောင်နေတာဖြစ်ပါတယ်။ Sankhan Iceland ရှင်းလို့ခေါ်တဲ့ဒုတိယကျွမ်းကွင်းဆက်တွေကတော့ Guam ကျွန်းနဲ့ Micronesia ကျွန်းတွေအထိရှည်လျားတဲ့ဂျပန်ကျွန်းတွေပါဝင်ပါတယ်။ဆက်ခါရှင်လင်းရှင်းမှာတရုတ်ရှိနေခြင်းဟာဒီပစိဖိတ်သမုဒ္ဒရာရဲ့အရေးပါတဲ့အစိပ်ပိုင်းကိုတရုတ်အနေနဲ့ထိန်းချုပ်နိုင်မှာဖြစ်ပြီးမဟာဗျူဟာမြောက်အစိပ်ရင်းနဲ့စီးပွားရေးဆိုင်ရာအားသာချက်တွေကိုရရှိနိုင်မှာဖြစ်ပါတယ်။2019ခုနှစ်မှာအမေရိကန်အနေနဲ့ပစိဖိတ်ဖြတ်ကျော်မိတ်ဖက်ဆက်ဆံရေး Trans Pacific Partnership TPP ကနေနှုတ်ထွက်လိုက်တဲ့အခါမှာအနောက်ပစိဖိတ်ဒေသမှာရှိတဲ့ Power ကွာဟာချက်ကိုတရုတ်အနေနဲ့သိမ်းပိုက်ဖို့ပုံမအားကောင်းလာပုံရပါတယ်။ဆော်လိုမွန်ကျွန်းစုတွေကထိုင်ဝမ်ကျွန်းကနေတရုတ်စီကိုတန်တမန်ရေးအရာအတိအမှတ်ပြုမှုကိုပြောင်းလဲလိုက်တာဟာတရုတ်ရဲ့စီးပွားရေးအကူအညီရောက်ဖြစ်ပြီးတော့အဲ့ဒါကို2019ခုနှစ်စက်တင်ဘာလမှာကြာတာခဲ့ပါတယ်။အဲ့ဒီနောက်အိုရှီယန်နီးယားနိုင်ငံဖြစ်တဲ့ကရီဗတီနိုင်ငံလည်းအဲ့ဒီလိုပဲလုပ်ခဲ့ပါတယ်။2019ခုနှစ်ဒီဇင်ဘာလမှာတရုတ်ဟာမိုက်ခရိုနီးရှားမှာရှိတဲ့အရှေ့ကအဆောင်အုံဖွံ့ဖြိုးတိုးတက်မှုအတွက်စီးပွားရေးအကူအညီပေးမယ်လို့ကတိပြုခဲ့ပါတယ်။မိုက်ခရိုနီးရှားရဲ့မဟာဗျူဟာမြောက်တည်နေရာဟာတရုတ်အတွက်အားသာချက်ဖြစ်နိုင်ပြီးတော့မှဂူအန်ကျွန်းမှာအမေရိကန်စစ်တပ်တည်ရှိနေခြင်းကိုတံပြန်ဖို့အလားအလာရှိနေတာပဲဖြစ်ပါတယ်။အဲဒီလိုပြောင်းလဲမှုတွေဟာပစိဖိတ်ဒေသမှာတရုတ်ရဲ့ဩဇာလွန်မှုမှုနဲ့မဟာဗျူဟာမြောက်နေရာတွေကြီးထွားလာပုံကိုမိပေါင်းထိုးပြနေတာပဲဖြစ်ပါတယ်။အမေရိကန်ဟာက
Carpet of Free Association သဘောတူညီချက်ကနေတဆင့်မိုက်ခရိုနီးရှားပလာဦးနဲ့မာရှေကျွန်းစုတွေနဲ့ကြီးမားတဲ့သဘောတူညီချက်တွေကိုပြုလုပ်ခဲ့ပါတယ်။အဲ့ဒီသဘောတူညီချက်ကအဲ့ဒီကျောင်းနိုင်ငံတွေရဲ့ကုန်းပြေပင်လယ်နဲ့ရေချောင်းလမ်းတွေမှာအမေရိကန်ကိုအထူးဝင်ရောက်ခွင့်ပေးထားတာပဲဖြစ်ပါတယ်။တရုတ်ဟာပစိဖိတ်ကျွန်းစုတွေမှာသူ့ရဲ့ပါဝါကိုတိုးမြှင့်ဖို့ကြိုးပမ်းနေတာဖြစ်ပြီးတော့မှရင်းနှီးမြှုပ်နှံမှုတွေလည်းလှုပ်ဆောင်နေတာဖြစ်ပါတယ်။ဒါပေမဲ့လည်းအဲ့ဒီကျွန်းစုတွေဟာအမေရိကန်နဲ့ကာလာကြာရှည်ဆက်ဆံရေးတွေရှိနေပြီးတရုတ်အတွက်အရှိဆက်စခန်းတွေတည်ဆောက်ဖို့အခက်အခဲတွေရှိနေပါတယ်။တောင်တရုတ်ပင်လယ်မှာတရုတ်ရဲ့လှုပ်ရှားမှုတွေကိုအမေရိကန်ကဘလို့တုံ့ပြန်မလဲဆိုတာကိုဆုံးဖြတ်ရမှာဖြစ်ပါတယ်။အမေရိကန်ဟာသူ့ရဲ့ Far Island ရှိမှာသူ့ရဲ့ကာကွယ်ရေးကိုအားကောင်းစေဖို့နဲ့သူ့ရဲ့မဟာမိတ်တွေရဲ့အကျိုးစီးပွားကိုပံ့ပိုးပေးဖို့ဆုံးဖြတ်ခဲ့ပါတယ်။မကြာသေးခင်က American Marine တပ်ဖွဲ့ဟာ Guam မှာအရှိဆက်စခန်းအသစ်တစ်ခုဖွင့်လှစ်ခဲ့ပြီးတော့မှ1950နှစ်နောက်ပိုင်းပထမဆုံး Marine Test ခန်းအသစ်ဖြစ်ပါတယ်။ဂျပန်နဲ့ထိုင်ဝမ်တို့လိုဗျူဟာမြောက်တည်ရှိနေတဲ့ Guam ကျွန်းမှာရှိတဲ့ American ရဲ့အရှိဆက်စခန်းဟာဒေသတွင်းရှင်းရှောက်မှုတွေကိုဖော်ထုတ်ဖို့နဲ့တာစီဖို့ဆက်ရှင်းလှုပ်ဆောင်နိုင်ပါလေဖြစ်ပါတယ်။အချိန်ကြာလာတာနဲ့အမျှ Guam မှာရှိတဲ့အရှိဆက်စခန်းဟာ Guam နဲ့မြောက်မာရီယာနာကျွန်းစုတွေမှာရှိတဲ့ Marine တပ်ဖွဲ့လေကျင်းရေးစင်တာတစ်ခုဖြစ်လာနိုင်ပါပဲဖြစ်ပါတယ်။ကျူးကျော်မှုတွေဖြစ်လာလို့ရှိရင်ပစိဖိတ်ကျွန်းစုတွေနဲ့အရေးကြီးတဲ့ဒီပင်လယ်လမ်းကြောင်းတွေကိုခုခံကာကွယ်ဖို့ပြင်ဆင်သွားမှာလည်းဖြစ်ပါတယ်။တရုတ်နဲ့ဖြစ်လာနိုင်တဲ့ပဋိပက္ခမှာအဲ့ဒီမရိတ်တပ်ဖွဲ့ဟာတုံ့ပြန်ဆောင်ရွက်ဖို့မြေပြင်တပ်ဖွဲ့တွေထဲမှာပါဝင်လာမှာပဲဖြစ်ပါတယ်။အဲ့ဒီလိုကာလမှာဖိလစ်ပိုင်ဟာသူတို့ရဲ့စစ်စခန်း၄ခုကိုအုံပြုဖို့အမေရိကန်နဲ့သဘောတူညီမှုရရှိခဲ့ပါတယ်။အဲ့ဒီသဘောတူညီချက်ကတော့ဖိလစ်ပိုင်မှာအမေရိကန်စစ်အရှိဆက်စခန်းတွေကိုအမြဲတမ်းထားရှိဖို့မဟုတ်ပေမဲ့လည်းအမေရိကန်တပ်ဖွဲ့တွေကိုအဲ့ဒီနေရာမှာယာယီတပ်ဆွေးဖို့ခွင့်ပြုပေးထားမှာဖြစ်ပါတယ်။အဲ့ဒီသဘောတူညီချက်ဟာဒေတာတွင်အရေးပါတဲ့နေပင်တစ်ခုကိုစောင့်ကြည့်ဖို့အတွက်မဟာဗျူဟာမြောက်အဆက်တစ်ဆက်ဖြစ်ပြီးတော့မှပစိဖိတ်ဒေတာမှာအမေရိကန်ရဲ့တည်ရှိမှုနဲ့စွမ်းဆောင်ကြီးကိုပုံမအကောင်းလာစေမှာဖြစ်ပါတယ်။အထူးသဖြင့်ထိုင်ဝမ်ရေလက်ကြားနဲ့တောင်တရုတ်ပင်လယ်ရဲ့အငင်းပေါ်နေတဲ့ဒေတာတွေနဲ့ပတ်သက်ပြီးတော့မှပစိဖိတ်ဒေတာမှာရှိတဲ့အမေရိကန်ရဲ့ဗျူဟာမြောက်တည်နေရာနဲ့စည်ရေးလေ့ကျင့်မှုတွေဟာကာကွယ်ရေးဗျူဟာရဲ့အရေးပါတဲ့အစိတ်အပိုင်းတွေဖြစ်ပါတယ်။စီရင်လေ့ကျင့်မှုလူသားချင်းစာနာထောက်ထားမှုအကူအညီနဲ့လေ့ကျင့်ရေးတွေအပါအဝင်မစ်ရှင်အမျိုးမျိုးအတွက်တစ်နှစ်ပတ်လုံးအလှည့်ကျလှုပ်ဆောင်နေတဲ့ American တပ်ဖွဲ့ဝင်900လောက်ဟာဖိလစ်ပိုင်မှာတက်ဆွေထားပါလေ။ဖိလစ်ပိုင်စစ်တပ်ဟာတချို့ဖိလစ်ပိုင်စစ်စခန်းတွေမှာ American တပ်တွေကိုအရှိစားခွင့်ပေးထားတာပဲဖြစ်ပါတယ်။ဒါပြင် American ဟာဖိလစ်ပိုင်စစ်အရှိစားစခန်း9ခုကိုအသုံးပြုခွင့်ရှိနေပြီလည်းဖြစ်ပါတယ်။ဒေတာတွေမှာ American ရဲ့ရည်တည်ချက်ပုံမခိုင်ပါစေဖို့အတွက် American ဟာ Korea ကျွန်းစွေကိုပုံမအစင်းမြင့်နဲ့စစ်လက်နဲ့ပစ္စည်းတွေပေးပို့ဖို့ရည်ရွယ်ထားတာပဲဖြစ်ပါတယ်။အဲ့ဒီအစီအစဉ်တွေမှာပူတွေးလေ့ကျင့်ရေးအစီအစဉ်တွေလှုပ်ဆောင်မှုတိုးတက်စေဖို့အတွက်တိုင်းပြည်ရင်တွေနဲ့လေရင်တွေသင်္ဘောတွေဆေလွှတ်ခြင်းတို့ပါဝင်ပါတယ်။ဂျပန်နဲ့ပူးပေါင်းဆောင်ရွက်ဖို့အမေရိကန်ဟာအိုကီနာဝါကျွန်းမှာတပ်ဖွဲ့ဝင်ဘလောက်ထားမလဲဆိုတာကိုပြောင်းလဲဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီပြောင်းလဲမှုရဲ့ရည်ရွယ်ချက်ကသင်္ဘောတွေကိုတိုက်ခိုက်နိုင်စွာတိုးတက်စေဖို့ရည်ရွယ်တာပဲဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့ထိုင်ဝမ်ကိုကျူးကျော်လာမယ်ဆိုရင်ဒါမှမဟုတ်တောင်တုံးမဟုတ်အရှိတရုတ်ပင်လယ်မှာပြင်းပြင်းထန်ထန်လှုပ်ဆောင်လာမယ်ဆိုရင်အဲ့ဒါကအတော်လေးကိုအကြည့်ကြည့်ပါတယ်ဂျပန်နိုင်ငံတောင်ပိုင်းမဂါဟီမာကျွန်းမှာပြည်လုံးတွေဖောက်လို့ဖို့အစီအစဉ်ကိုဂျပန်ကကြေညာခဲ့ပါတယ်အဲ့ဒီကျွန်းမှာပူတွေးစည်ရည်လေ့ကျင့်မှုကုန်းရည်နှစ်တွေစစ်ဆင်ရင်းနဲ့ဂျားဖြတ်တုံးကျစ်တိုက်ခိုက်မှုအတွက်အဆက်ဆက်ကြားတဲ့နေရာအဖြစ်ဆောင်ရွက်မှာဖြစ်ပြီးတော့မှလင်းနှစ်အတွင်းစစ်ဆင်ရေးအတွက်အဆင်အသင့်ဖြစ်မယ်လို့မျှော်လင့်ရပါတယ်ထိုင်ဝမ်လိုပဋိပက္ခမှာမဂါဟီမာဟာတဲ့ရင်အပြင်းထန်မှုနဲ့ခင်းရန်ထောက်ပံ့မှုတွေအတွက်အရေးပါတဲ့နေရာတစ်ခုဖြစ်ပါတယ်။အိုကီနာဝါမှာအမေရိကန်တပ်ဖြတ်မှုတွေကိုအလျင်အမြင်ပြောင်းလဲနိုင်တဲ့အဆင့်အထိရောက်အောင်လှုပ်ဆောင်နေတာပဲဖြစ်ပါတယ်။အမေရိကန်မဟာဗျူဟာရဲ့အကြီးအပန်းနိုင်ကညှင်းဆိုခြင်းဖြင့်ဟန်တာခြင်းပဲဖြစ်ပါတယ်။ဆိုလိုတာကပဋိပက္ခကိုတားဆီးဖို့စည်ရေးအရာနေရာရှားထားမှုတွေနဲ့မဟာမိတ်တွေအပြင်တက်တမန်ရေးအရာလှုပ်ဆောင်ခြင်းတွေကိုအသုံးပြုတာကိုဆိုလိုတာဖြစ်ပါတယ်။ယခုနှစ်အတွင်းပေါ်တော့ဒီအမေရိကန်ရဲ့တိတထင်ရှားတဲ့တန်တမန်ရေးရလှုပ်ရှားမှုကဒေတာရင်းတရုတ်ဩဇာလွှမ်းမိုးမှုကိုဓာတ်ရိုက်တုံ့ပြန်တဲ့အနေနဲ့ဆိုလိုမွန်ကျွန်းစုမှာသူ့ရဲ့တန်ယုံကိုပြန်လည်ဖွင့်လှစ်ခြင်းပဲဖြစ်ပါတယ်။အမေရိကန်ဟာအရင်ကဆိုလိုမွန်ကျွန်းစုတွေမှာတန်ယုံတစ်ခုပဲရှိခဲ့ပေမဲ့1993ခုနှစ်မှာပိတ်သိမ်းခဲ့ပါတယ်။ဒါပေမဲ့လည်းဆိုလိုမွန်ကျွန်းစုဟာသူ့ရဲ့ထောက်ခံမှုကို2016ခုနှစ်မှာထိုင်ဝမ်ကနေတရုတ်ကိုပြောင်းဖို့ဆုံးဖြတ်ချက်နဲ့အရင်နှစ်ကဒီတရုတ်နဲ့ရှုပ်ဆိုခဲ့တဲ့လုံခြုံရေးသဘောတူညီချက်ကြောင့်ပစိဖိတ်ဒေသမှာတရုတ်ရဲ့စည်ရင်းအင်အားတိုးလာမှာကိုစိုးရိမ်မှုတွေဖြစ်ပေါ်စေခဲ့ပါတယ်။အဲဒါကိုတုံ့ပြန်တဲ့အနေနဲ့အမေရိကန်နိုင်ငံဂျာယေးဌာနဟာဆိုလိုမွန်ကျွန်းစုမျိုးတော်ဟိုနီရာရာမှာတန်ယုံပြန်ဖွင့်ဖို့ဦးစားပေးလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။
အစားပိုင်းမှာတော့တန်ယုံတောင်ဝန်ခံနိုင်ငံခြားရေးဌာနကဒီဝန်ထမ်းတချို့နဲ့ဒေသခံအလို့သမားအနေငယ်ပဲရှိပါတယ်အမေရိကန်အပြင်အိန္ဒိယကလည်းတရုတ်ရဲ့လွန်မိုးမှုနဲ့ပတ်သက်ပြီးတံပြန်ဖို့သူ့ရဲ့ကိုယ်ပိုင်အစီအစဉ်တွေကိုစတင်ခဲ့ပါတယ်တရုတ်ရဲ့စီးရီးလေ့ကျင့်မှုတွေကိုစောင့်ကြည့်လေ့လာရမှာ Belt and Road Initiative BRI အစီအစဉ်ကပထဝီဝင်စီးပွားရေးအစီအစဉ်တစ်ခုသာမဟုတ်ပဲစီးရီးဗျူဟာမြောက်အာသာချက်တွေကိုပါရရှိထားတယ်လို့စီးရီးကျွမ်းကျင်သူတွေကတုံ့သက်ကြပါတယ် Belt and Road Initiative BRI အစီအစဉ်နဲ့တိစောက်ထားတဲ့စိတ်ကန်းတွေကိုစီးပွားရေးဆိုင်ရာနဲ့စစ်ဖက်ဆိုင်ရာရည်ရွယ်ချက်နှစ်ခုစလုံးအတွက်အသုံးပြုဖို့ဖြစ်တယ်လို့ယူဆထားကြပါတယ်အိန္ဒိယသမုဒ္ဒရာဒေသတဝန်းမှာရှိတဲ့စိတ်ကန်းတွေနဲ့ဒီအစီအစဉ်အဆောင်ဆိုင်ရာ project တွေမှာတရုတ်နိုင်ငံရဲ့မဟာဗျူဟာမြောက်ရင်းနှီးမြှုပ်နှံမှုတွေကိုပလေကျိုးတချောင်းလို့အများအပြင်ခေါ်ပေါ်ကြပါတယ်အဲ့ဒါကအိန္ဒိယကို PR ပေးဖို့ကြိုးပမ်းမှုတစ်ခုလို့ယူဆကြပါတယ်အိန္ဒိယကလည်းတရုတ်ရဲ့ power တိုးတက်နေတာကိုသိနေပါတယ်ဒါပေမဲ့ယူကရိန်းပဋိပက္ခကယနေ့ကမှမှစီးပွားရေးအကျိုးစီးပွားကိုကောက်ကွယ်ဖို့ဘလောက်အရေးကြီးတယ်ဆိုတာကိုမိမောင်းထိုးပြနေတာဖြစ်ပါတယ်ဒါအပြင်တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေနဲ့ရှင်းငွေတွေယူထားတဲ့နိုင်ငံတွေဟာ2018ခုနှစ်နဲ့2020ကလို့အိန္ဒိယနဲ့နေနမိတ်တိုက်ပွဲတွေဖြစ်နေချိန်မှာတရုတ်ကိုဆန်းကျင်ဖို့နှုတ်ဆက်နေကြတာဖြစ်ပါတယ်။တရုတ်ရှင်းငွေတွေနဲ့အကျွေးတင်နေတဲ့နိုင်ငံတွေမှာတရုတ်ကစစ်အခြေစိုက်စခန်းတွေကိုထူထောင်ဖို့စီစဉ်နေတယ်ဆိုတော့ကောလာဟာလာတွေကလည်းထွက်ပေါ်နေပါတယ်။အဲဒီလိုအခြေအနေတွေကြောင့်အိန္ဒိယအနေနဲ့စိုးရိမ်စရာတွေဖြစ်လာပါတယ်။အရာတွေကိုတုံ့ပြန်ဖို့အိန္ဒိယဟာသူ့ရဲ့မဟာဗျူဟာတွေကိုစတင်အကောင်တွေဖော်ခဲ့ပါတယ်။ဒါပေမဲ့အိန္ဒိယရဲ့တုံ့ပြန်မှုကကောက်ကွေရေးနဲ့ပတ်သက်တာတော့မဟုတ်ပါဘူး။အိန္ဒိယဟာသူ့ရဲ့စီးပွားရေးကိုအကာအကွယ်ပေးရုံသာမကကြီးမားတဲ့ project တွေကိုလုပ်ဆောင်နေပါတယ်။ဒေသတွင်းမှာတရုတ်ရဲ့ power ကိုဟင်ဆဲညီအောင်ထိန်းညှိပြီးကမ္ဘာနိုင်ငံရေးမှာရည်တည်ဖို့ကြိုးစားနေတာဖြစ်ပါတယ်။တရုတ်ရဲ့ string of fact ဒီပလေကျိုးတဆောင်းကိုတံပြန်ဖို့အတွက်အိန္ဒိယကသူ့ရဲ့မဟာမိတ်တွေနဲ့မဟာဗျူဟာမြောက်မိတ်ဖက်ဆက်ဆံရေးကွန်ရက်ကို Necklace of Diamond စိန်လေဆွေးဆိုပြီးတော့မှတုံ့နှုတ်ခဲ့ပါတယ်။အဲ့ဒီဗျူဟာပါအိန္ဒိယရဲ့ရည်တဲ့အခြေစိုက်စခန်းတွေကိုတိုးရှိဖို့နဲ့တရုတ်နိုင်ငံရဲ့လှုပ်ရှားမှုကိုတံပြန်ဖို့ဗျူဟာမြောက်တည်ရှိတဲ့နိုင်ငံတွေနဲ့ဆက်ဆံရေးတိုးမြင့်ဖို့ပါဝင်ပါတယ်။2018ခုနှစ်မှာအိန္ဒိယကရှန်ဂီနဲ့ဒီဆာဗန်တို့မှာသူတို့ရဲ့ရေတိုက်အခြေစိုက်စခန်းတွေကိုအသုံးပြုခွင့်ပေးတဲ့ဒီစင်ကာပူအင်ဒိုနီးရှားတို့နဲ့အရေးကြီးတဲ့ပူးပေါင်းဆောင်ရွက်မှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီအခြေစိုက်စခန်းတွေကိုအသုံးပြုခွင့်ရတာဟာမလက္ခဏာရေလက်ချာမှာအိန္ဒိယရဲ့ဩဇာလွှမ်းမိုးမှုနဲ့တည်ရှိမှုကိုတိုးမြင့်လာစေပါတယ်။2018ခုနှစ်မှာလည်းအိန္ဒိယဟာအိုမန်မှာရှိတဲ့ဥဒန်စစ်ကမ်းမှာစစ်ဘက်ဆိုင်ရာအဆောက်အုံတွေကိုအသုံးပြုခွင့်ရရှိခဲ့ပါတယ်။ဒူအန်စစ်ကမ်းဟာပါရှင်ပင်လယ်ခွေ့ကအိန္ဒိယရဲ့ရေနံစိမ်းတင်သွင်းမှုအတွက်အဆက်အစာကြားယုံတာမကအာဖရိကမှာရှိတဲ့ဂျာဘူတီနဲ့ပါကစ္စတန်မှာရှိတဲ့ဒီဂေါ်ဒါတို့နဲ့လည်းဗျူဟာမြောက်တည်ရှိနေပါတယ်။ဒါဖြင့်အိန္ဒိယဟာဆက်ရှက်ဒေသမှာရေနဲ့အခြေစိုက်စခန်းတစ်ခုထားဖို့သဘောတူညီချက်ပြုလုပ်ခဲ့လို့အာဖရိကနဲ့နီကတက်တည်ရှိမှုကိုတိုးမြင့်လာစေခဲ့ပါတယ်။အိန္ဒိယရဲ့ဗျူဟာမြောက်ကျိုးပဲ့မှုဟာရေနဲ့အခြေစိုက်စခန်းတွေထက်တာလွန်ပါတယ်။အိန္ဒိယကအီရန်ကိုရှင်းငွေတွေပေးထားပြီးအာရှအလေပိုင်းမှာရှိတဲ့သူ့ရဲ့ကုန်သွယ်မှုလမ်းကြောင်းတွေဝင်ရောက်နိုင်မဲ့စကင်တစ်ခုကိုတိစောက်ဖို့သဘောတူညီခဲ့ပါတယ်။အိန္ဒိယကဒီမွန်ဂိုလီးယားလိုဗဟိုအာရှနိုင်ငံတွေကိုအလားတူငွေတွေပေးရှိခဲ့ပြီးတော့မှနှစ်နိုင်ငံကြားဓာတ်ရိုက်လေကြောင်းဖန်တီးဖို့သဘောတူညီခဲ့ကြပါတယ်။အရာတွေအပြင်အိန္ဒိယကဂျပန် BNN တို့နဲ့ဆက်ဆံရေးခိုင်မာစေဖို့အတွက်တိတာတဲ့ရင်းနှီးမြှုပ်နှံမှုတွေကိုလှုပ်ဆောင်ခဲ့ပါတယ်။အဲ့ဒီဆက်ဆံရေးတွေဟာအိန္ဒိယကုန်သွယ်မှုကိုတိုးမြင့်လာစေခဲ့ပြီးအကျိုးဆက်အနေနဲ့ကတော့တရုတ်အနီးတစ်ဝိုက်မှာရှိတဲ့နိုင်ငံတွေမှာအိန္ဒိယရဲ့ဩဇာလွှမ်းမိုးမှုရှိလာခဲ့တာဖြစ်ပါတယ်။စီးရီးစီးပွားရေးနဲ့တန်တမန်ရေးဗျူဟာတွေပါဝင်တဲ့အိန္ဒိယရဲ့ရှင်းကဲ့မှုဟာဒေသတွင်းကတရုတ်ရဲ့ဩဇာလွှမ်းမိုးမှုကိုဟင်ဆဲညီစေဖို့နဲ့သူ့ရဲ့ကိုယ်ပိုင်ပထဝီဝင်နိုင်ငံရေးအကျိုးစီးပွားတွေကိုမြှင့်တင်ဖို့ကြိုးပမ်းမှုတွေပဲဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျ။ဒီနေ့ဗီဒီယိုလေးကနေမိတ်ဆွေတို့အတွက်ဘူးသူရတွေအများကြီးရရှိနိုင်မယ်လို့မျှော်လင့်ပါတယ်။နောက်နေ့တွေမှာလည်းဆက်လက်ပြီးတော့မှတင်ဆက်ပေးနေဦးမှာမလို့စောင့်မျှော်အားပေးကြပါဦးခင်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတစ်ပုဒ်မှပြန်တွေ့ကြရအောင်ပါ။